MFL Futsal League ပွဲစဉ်15ရက်ပွဲစဉ်အဖြစ် Champion ဟောင်း Miu Fc အသင်းဟောင်း Generation အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။လောကီနေ့နှစ်တွေတုန်းက Miu Fc အသင်းဟောင်းမြန်မာ Futsal League ပြိုင်ပွဲမှာပြိုင်ဆန်ရှာအသင်းဖြစ်ခဲ့သလိုနှစ်ဆက် Futsal League Champion ဆုအများအပြားစွခုနိုင်ခဲ့တဲ့အသင်းပဲဖြစ်ပါတယ်။2022ခုနှစ်မြန်မာ Futsal League ပြိုင်ပွဲမှာ MIU FC အသင်းနဲ့ BCU FC အသင်းတို့ရှင်ပွဲအကြီးကျယ်ဖြစ်ခဲ့ပြီးနောက် MIU FC မှာလက်ရွေးစင်ကစားသမားအချို့နှစ်ရှည်ပွဲပဲတစ်တန့်ချမှတ်ခံရတာကြောင့်ကစားသမားအင်အားလျော့နေလာခဲ့ရပါသည်။အခြားအသင်းနဲ့ကစားသမားကောင်းများဖြင့်အသင်းကိုထပ်မံအားပေးခဲ့ပေမယ့်အစားထိုးမရနိုင်ခဲ့ပေအသင်းဟာလည်းအကြဖက်ကိုဦးတည်နေခဲ့ပါပြီ။အဆိုပါ MIU FC အသင်းနဲ့ Generation အသင်းတို့ပြိုင်ပွဲမှာတော့ပထမပိုင်းအပြီးမှာ MIU FC အသင်းက2-0ဖြင့်ဦးဆောင်နေခဲ့ပါသည်ဒုတိယပိုင်းအစမှာပဲ Generation အသင်းဒုတိယခြေပါကိုပြန်လည်ရရှိခဲ့ပါသည်ဝေကစားချိန်18မိနစ်မှာ generation အသင်းကစားသမားရဲ့အပိုင်ကန်ချက်အားအသင့်ဖွဲ့ရဲချော်သွားခဲ့ပါသည်အဲ့နောက် generation အသင်းကအပိုင်အခွင့်အရေးနောက်တစ်ချိန်ရဲချော်သွားခဲ့ပါသည်ပွဲကစားချိန်16မိနစ်မှာ MIU FC အသင်းတတိယဦးဆောင်ကိုပြန်လည်ရရှိခဲ့ပါသည်ပွဲကစားချိန်14မိနစ်မှာ Generation အသင်းတတိယခြေပါကိုပြန်လည်ရရှိခဲ့ပါသည်အဆိုပါအသင်းကိုဟာလက်နေထည့်ရဆိုပြီးတန်ပြဝင်ခဲ့ပေမယ့်ဗီဒီယိုစပော့ပြန်လည်ကြည့်ရှုပြီးအသင်းကိုအဖြစ်ပြန်လည်သတ်မှတ်ပေးခဲ့ပါသည်အနိုင်ကိုရရှိရန်အတွက်နှစ်သင်းစလုံးအကြိတ်နဲ့ရှင်ပြိုင်ကစားခဲ့ကြပါသည ဝေကစားချိန်9မိနစ်မှာတော့ generation ကစားသမားကဘိုးသမားနှင့်တူချင်းအတွေ့ twin goal တစ်ခုကိုပညာသားပပတွင်ပြလိုက်ပါသည်နောက်ပိုင်းမှာ MIU FC အသင်းဟာခြေပါကိုရရှိရန်ဖွင့်ကစားခဲ့ပေမယ့် twin goal များသာခွင့်ပြုပေးလိုက်ရပါသည်ပွဲအပြီးမှာတော့ MIU FC အသင်းက generation အသင်းကို 6-9 ဖြင့်ရှုံးနိမ့်သွားခဲ့ပါသည်ဒီကနေ့မှာတော့ရှေ့ဆွဲအတော်ကြသွားတဲ့ MIU FC အသင်းဆိုတဲ့အကြောင်းကိုတိစပ်ပေးခြင်းဖြစ်ပါသည်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်